အောင်တကယ် 哦，对的，阿妹多拉个哩身边来跑脱步试试，阿爸的就啥子？ ဟုတ်ကဲ့ 冇不啦？ ဟုတ်ပါ 阿爸的就啥子？我对的，阿妹我阳光庙。ညီမရုံမြင့်တန်းညာစီစဉ်မှာလာရောက်ပြီးတော့ရိုက်ကူးပါဆိုပြီးတော့မန္တလေးထီတို့သွားခေါ်ခဲ့ကြတာလေ ဟုတ်တာပေါ့ အဲ့မန္တလေးသွားတော့တော်တော်ပျော်စရာကောင်းတာ မင်းမန္တလေးသွားတော့ပျော်စရာကောင်းဆိုမင်းမန္တလေးမှာတော်တော်အားတဲ့ကောင်ကွာလူရှင်တော်လုပ်ပြီးအဲ့ဒီကောင်ဆုတ်ချွန်း မင်းမန္တလေးသွားတော့စုတ်ချွန်းအကြောင်းပြော အေးတော်တော်အားတဲ့ကောင်ကွာ မင်းရှောက်ပြောနေ ငါအားရဘူးကမင်းရ မင်းငါဈေးကြိုထဲမှာဒီကောင်မန္တလေးမုတ်ဒီစားပါစီတော့ဆိုပြီးငါစေတနာနဲ့အေးအတော်ကြီးမန္တလေးမုတ်ဒီနှစ်ပွဲပြပါငါလှမ်းပါလိုက် မန္တလေးမုတ်တီနှစ်ပွဲပေးပါဆိုမှားလိုက်တယ် စပွဲတို့ကောင်လေးကမန္တလေးမုတ်ဒီတူးတယ်ဆုတ်ချွန်းပြပြတလဲချပြီးတော့ အေးဘာပြောလဲတဲ့ကောင် အတူမယူဘူးအကောင်းယူမယ်အကောင်းယူမယ် တော့တူးမြူပြော မင်းတော်တော်အားတယ်ကောင်တူးဆိုတာကအတူပြောတာမဟုတ်ဘူးတူးဆိုတာအင်္ဂလိပ်လိုနှစ်လို့ပြောတာ အဲ့ဒါပြောတာတော်တော်တုံးတယ်ကောင် အဲ့လိုကြီးလားအဲ့လိုသာဆိုချင်းတကယ်အားတက်တူမှ မင်းသူများရှောင်ပြောနေမင်းလည်းငါအားပဲ ဒီကောမင်းအားမင်းမသိဘူး ပြောသားပါ မန္တလေးရောက်တယ်ဗျာ အေး မန္တလေးတောင်သွားမယ်အဲ့ဒီမှာမွေကြီးနှစ်ကောင်ရှိတယ်မင်းကိုငါပြမယ်လို့ဆိုတော့ အေးပြောစမ်း ပေါ်သွားတာ ဘာဖြစ်လဲငါလိုက်ပါ တောင်ကြီးလဲရောက်တော့ဗျာ အေး မွေကြီးတွေတဲ့ကဇွန်းရွက်တွေရောပေါက်ပေါက်ဆုပ်ပြီးတော့တခါလဲပြေးဝယ်တာ ညစ်လီငါပြေးဝယ်တာဘာဖြစ်လဲငါ ကြည်သားဘလောက်အားလဲမန္တလေးတောင်ဘက်ကမွေကြီးကကြောက်ရွံ့ကြီးกว่าမင်း မင်းတောင်ကြီးရောက်မှများကသွင်းရပပောက်ဆိုငွေကျွေးမလို့တော့မွေကကြောက်ရုပ်ကြီးတယ်ဟော ငါမသိတာ မင်းတော်တော်အားတယ်ကောင်မင်းတို့နှစ်ကောင်အားတယ်ဆိုတာတော်သေးတယ်အဲ့ဒီကောင်ပိတ်ကိုတော်အားတယ် မင်းဆိုသားမှာ ငါမန္တလေးရောက်တယ် မပြောနဲ့ဘာမင်းအဲ့ဒါတော့ပြောတယ်မင်း မဖြစ်လေကွာပြောတာမင်း ရှက်စရာကြီး မင်းမန္တလေးကတော့ရောက်သွားတယ်မန္တလေးရောက်သွားတော့မန္တလေးမှာကွာဘာစကားမှတ်တိုင်တွေကလူနာမည်တွေနဲ့မှဲ့ထားတာကွာဥပမာကွာဟိုကနဂါတော်ဦးဆိုရင်ဒါနဂါတော်ဦးမှတ်တိုင်ဟုတ်တယ်မလားဟောတင်မြအချုပ်ဆိုင်ဆိုလို့ရှိရင်ဒါတင်မြအချုပ်ဆိုင်ဟောဒါမှတ်တိုင်နာမည်ကရှစ်ဆက်သွားဗဘဲဘိုဥဖိုးစိန်ဆိုလို့ရှိရင်ဗဘဲဘိုဥဖိုးစိန်မှတ်တိုင်အဲ့ဒါလို့မှတ်တိုင်တွေကလူနာမည်တွေနဲ့မှဲ့ထားတာဟိုကသူတို့ပစ္စည်းတွေဌာနတွေရှိတဲ့နေရာအလိုက် ဟုတ်တာဗော အဲ့ဒီကြတော့ငါတို့ကဘာစကားတက်စီတယ်ဒီကောင်နဲ့ငါနဲ့နှစ်ယောက်တဲ့စီးသွားရောကွာဘာစကားပေါ်လဲရောက်ကောရှေ့နာကျတော့နဂါတော်ဦးမှတ်တိုင်ရောက်တော့လေအဖွားကြီးတယောက်ကထပြီးတော့ဒေါ်ဦးပါတယ် တော့ဥပါတယ် ဘာစကားရပ်ပြီးတယ်ဆင်းသွားရော ဆင်းသွားတယ် ဒီကောင်ကကြည် ကြည့်နေဗျာ မန္တလေးကတစ်မျိုးပဲနော်မဲဒီကောင်ကြည်အဲ့ဒါကားရဆက်မောင်း ဆက်မောင်းပါ ရှေ့ဆက်တော့တော့ဟိုတင်မြအချုပ်ဆိုင်နားလဲရောက်မှတ်တိုင်နားလဲရောက်ရောလေ ဟုတ်ပြီ ကောင်မလေးတယောက်ကထလာပြီးတော့တင်မြပါတယ် အဲ့တင်ပါတယ် လက်ကျူးလေးတော့ဆင်းသွားရော ဆင်းသွားပြန်အောင် ဒီကောင်ကြည့်မန္တလေးကတစ်မျိုးပဲတဲ့ကို့နာမည်ကိုပြောပြီးစင်းကြတယ်ဒီကောင်စောင့်ကြည့်တော့ကြတော့ကားရက်ရှေ့လေးဆက်သွားတော့ဗဘဲဘုံဥပိုးစိန်မှတ်တိုင်ရောက်ဗဘဲဘုံဥပိုးစိန်မှတ်တိုင်လေးရောက်ကောအဖိုးကြီးတယောက်ကထားပြီးဥပိုးစိန်ပါတယ် နာမည် ကားရှက်ပြီးတော့စင်းသွား ဆင်းသွားပြန် ဒီကောင်အဲ့ကြတော့တေးကြပြီတဲ့မန္တလေးမှာဘာစကားဘောကစင်းကို့နာမည်ကိုပြောစင်းရတာတေးကြပြီဟာမန္တလေးတက်ကတူရှေ့လဲရောက်ကောဒီကောင်ဘာပြောတယ်မှတ်လဲပိတ်ပါတယ်တဲ့ကားနမပဲရပ်ပြောတယ်ကွာပိတ်ပါအဲ့ဒါလောက်အားတယ်ကောင်အဲ့ဒါသိပါလေကွာမ ပိတ်ပါရဆိုပြီးကားဆက်မောင်းတော့တာမန္တလေးအုပ်ဆက်ရောက်သွားတာပဲ ကိုတက်တူ အဒီတိုင်း ကိုဆုတ်ချွန်း မတိရခင်ဗျ ကိုပိမင်း အမှုတော့ထမ်းလိုက်ရပါပဲ ဆိုင်နာ မလစ်လက်ကြောင်းပါ အခုမတိတာတင်ဆက်မဲ့ချင်းလေးကရဲစိတ်ရဲမှန်ဆိုတဲ့ချင်းလေးဖြစ်ပါလေ ။အော်ရဲစရဲမှန်ဆိုတဲ့တချင်းခင်ဗျာ နော်အဲ့ဒီချင်းလေးက1942ခုနှစ်ဇွန်လ2ရက်နေ့မှာရဲဘော်3ကြိတ်ကိုဂုံပြည့်ရဲ့ပွဲမှာတီးဆိုတဲ့ချင်းဖြစ်ပါတယ် ။အော်မန္တလေးမြို့မှာရဲဘော်၃ချိန်ကြီးများကိုဂုံပြုတ်ခဲ့တယ် ဟုတ်ပါတယ် ။အဲ့ဒီအချိန်တုန်းကတီဆိုခဲ့တဲ့တချင်း ဟုတ်ကဲ့ ဟုတ်ကဲ့ခင်ဗျာဟုတ်ကဲ့ အဲ့ဒါကိုမတိတာအနေနဲ့ပြန်လဲပြီးတော့ဖော်ထုတ်ပြီးတော့တင်ဆက်ချင်တာကတော့ ဘလို့များပါလဲခင်ဗျာ ဒီလိုပါရဲ့ရှင် ကဘာတွင်ရာဇဝင်မညှို့ခဲ့ပါဘူးကဘာတွင်ရာဇဝင်မညှို့ခဲ့ပါဘူးတို့အမျိုးမြမတွေသွေးဆိုတဲ့တတိကဆွေမြေခဲ့ပြီဖုံးနဲ့လက်ယုံတိမ်ငါဖုံးတယ်လို့ဖုံးနဲ့လက်ယုံတိမ်ငါဖုံးတယ်လို့နှစ်ပေါင်းတော်ကြာညွန်းနွားငယ်ညွန်းနွားငယ်ရှာ
ရှားစာနေဗမာပြည်တတ္တိသွေ